ကော့ဂရိတ်မြို့ပေါ်တွင်အကြမ်းဖက်ဗမာစစ်ကောင်စီလက်အောက်ခံခလာရ68စခန်းတိုက်ခိုက်ခံရသဖြင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်မှလက်နက်ကြီးများအဆက်မပြတ်ပြန်လည်ပစ်ခတ်ရာတွင်ကော့ဂရိတ်မြို့အမှန်နှင့်ဝင်းကြီးရပ်ကွက်ရှိစစ်ဆောင်ပြည်သူများ၏နေအိမ်များထပ်မံမီးလောင်ကျက်စီးလျက်ရှိကြောင်းကော့ဂရိတ်မြို့ခံများကပြောသည်စစ်ဆောင်မြို့ခံတဦးက68စခန်းကိုတွားရောက်တိုက်ခိုက်တော့အကြမ်းဖက်ဗမာစစ်တပ်ကလက်နက်ကြီးတွေအဆက်မပြတ်ပြန်ပစ်နေတယ်။လက်နက်ကြီးကြလို့ဝင်းကြီးမှာအိမ်တွေမီးလောင်နေတယ်။လူတွေလည်းမရှိတော့မီးငိမ့်တက်တဲ့လူလည်းမရှိဘူး။ကျွန်တော်တို့လည်းသွားမရဲဘူး။အဝေးကပဲလှမ်းကြည့်ရတယ်။ကော့ဂရိတ်မြို့တွင်ကရင်အမျိုးသားလူမျိုးရေးတပ်မတော်ဦးဆောင်သည့်တော်လန်ရေးပူးပေါင်းတပ်ဖွဲ့သည်အကြမ်းဖက်ဗမာစစ်ကောင်စီတပ်များတပ်ဆွဲနေရာယူထားသည့်နေရာများကိုမကြာခဏဝင်ရောက်ပစ်ခတ်တိုက်ခိုက်လျက်ရှိသည်ထို့သောဝင်ရောက်ပစ်ခတ်သည့်အချိန်တိုင်းတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဘက်ကမြို့ပေါ်ရက်ွက်ထဲသို့လက်နက်ကြီးဖြင့်ရည်ရွယ်ချက်ရှိရှိပြန်လည်ပစ်ခတ်သောကြောင့်စစ်ဆောင်ပြည်သူများ၏နေအိမ်များမကြာခဏမီးလောင်ပျက်စီးခဲ့ရကြောင်းတော်လန်ရေးတပ်ဖွဲ့ဘက်ကပြောသည်ယခုနှစ်တပွဲပြင်းထန်ခဲ့သည့်ကော့ဂရိတ်မြို့တွင်ယနေ့အချိန်ထိနှစ်ဖက်ပစ်ခတ်တိုက်ခိုက်မှုကြောင့်ကော့ဂရိတ်ရက်ွက်ခုနှစ်ခုမှလူနေအိမ်300နီးပါးမီးလောင်ပျက်စီးခဲ့ရပြီးလက်ရှိတွင်မြို့ပြတ်တစ်ခုလိုဖြစ်ပွားပြီးဖြစ်ကြောင်းဒေသခံများကပြောသည်။ကရင်ပြည်နယ်ကော့ဂရိတ်မြို့ပေါ်တွင်တက်ဆွဲထားသည့်အကြမ်းဖက်ဗမာစစ်ကောင်စီတပ်ခြေလင်းတပ်ရင်းခလာရ68စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့ကယနေ့နနက် 8 နာရီဝန်းကျင်တွင်ဝင်ရောက်တိုက်ခိုက်မှုလုပ်ဆောင်ခဲ့ကြောင်းစစ်ရေးမြေပြင်သတင်းရင်းမြစ်ထံမှသိရသည်။အဆိုပါကော့ဂရိတ်မြို့ပေါ်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ခလာရ68စခန်းကိုတွားရောက်တိုက်ခိုက်ရာတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဘက်မှထိခိုက်ဒေဆုံးသူနှင့်အရှင်ဖမ်းဆီးရမိထားသူများရှိကြောင်းရှေ့ရန်ရောက်တော်လန်ရေးရဲဘော်တဦးကယခုလိုပြောသည်ဒီနေ့မနက်ပိုင်းမှာ68စခန်းကိုတွားရောက်တိုက်ခိုက်တာအကြမ်းဖက်ဗမာစစ်ကောင်စီတပ်ဘက်ကထိခိုက်ဒေဆုံးတာရှိတယ်အရှင်ဖမ်းမိထားသူလည်းရှိတယ်လို့ကြားတယ်အတိအကျမသိရသေးဘူးတော်လန်ရေးရဲဘော်ကပြောသည်ကရင်ပြည်နယ်ဖာပုံမြို့တိန်းတိုက်ပွဲတွင်ဘရုံးတပ်ဖွဲ့ကပါဝင်တိုက်ခိုက်နေကြောင်းထုတ်ပြန်သည်ကရင်အမျိုးသားလူမျိုးရေးတပ်မတော်၏စစ်ရေးဦးဆောင်မှုဖြင့်ဘရုံးတပ်ဖွဲ့ကစစ်စင်ရေးများဦးစီး၍မဟာမိတ်ဘရုံးတပ်ဖွဲ့များနှင့်အတူစီရေးလှုပ်ရှားမှုပြုလုပ်နေကြောင်းဓပုံမှတ်တမ်းများကိုလည်းဖော်ပြခဲ့သည်မြို့သိမ်းတိုက်ပွဲနှင့်ပတ်သက်ပြီးစီရေးခြေနေများကိုထုတ်ပြန်ဖော်ပြထားခြင်းမရှိပေ။ဟာပုံမြို့အနီးစစ်ကောင်စီတပ်၏ကြံရှိနေသေးသောဗျူဟာကုန်းအားဆက်လက်တိုက်ခိုက်နေမှုအခြေအနေကိုတာဝန်ရှိသူတဦးကဖြေကြားခွင့်မရှိကြောင်းပြောပြသည်။ကရင်အမျိုးသားအစည်းအရုံးတပ်မဟာ9နယ်မြေဟာပုံမြို့ကိုကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ကမတ်လ16ရက်မှစ၍အကြမ်းဖက်ဗမာစစ်ကောင်စီတပ်များကိုဝိုင်းရံပိတ်ဆို့တိုက်ခိုက်လျက်ရှိရာမတ်လကုန်ပိုင်း၌ဖာပုံမြို့ကိုကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ကကျုပ်ထားနိုင်ခဲ့ပြီးအကြမ်းဖက်ဗမာစစ်ကောင်စီ၏တရင်ဌာနချုပ်အချို့ကိုသိမ်းပိုက်ခဲ့သည်ဖာပုံမြို့အနီးရှိဗျူဟာကုန်းစခန်းအပါအဝင်ကြံကြမ်းဖက်ဗမာစစ်ကောင်စီတပ်ရင်းများကိုဆက်လက်ဝိုင်းရံပိတ်ဆို့ထားမည်ဖြစ်၍တိုက်ပွဲဆက်ရှိနေမည်ဖြစ်ကြောင်းလည်းတပ်မဟာငါပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလည်းတို့ကပြောကြားထားသည်။ကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်မဟာငါအနေဖြင့်ဖာပုံမြို့သိမ်းတိုက်ပွဲအခြေအနေအသေးစိတ်သတင်းထုတ်ပြန်ခြင်းမရှိတော့လဲမတ်လအတွင်းတိုက်ပွဲသတင်းများကိုအတိပေးထားရာမတ်လ1ရက်မှ31ရက်နေ့အထိတိုက်ပွဲပေါင်း69ကြိမ်ဖြစ်ခဲ့ဟုဖော်ပြထားသည်။အဆိုပါတိုက်ပွဲများအတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်မှဗိုလ်ကြီးအဆင့်2ဦးအပါအဝင်အရာရှိစစ်သည်40ကျော်တေဆုံးက55ဦးတန်ရာရခဲ့ကြောင်းကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်မှ10ဦးကျဆုံးက14ဦးတန်ရာရခဲ့ကြောင်းထုတ်ပြန်ထားသည်တိုက်ပွဲများလေကြောင်းတိုက်ခိုက်မှုများကြောင့်စစ်ဆောင်1006ရကျော်ဘေးလွတ်ရာတင်းရှောင်နေကြရသည်ဟုလည်းအသိပေးထားသည်တရုတ်မြန်မာနယ်စပ်လွယ်ကျယ်မြို့ကိုကချင်လွတ်လပ်ရေးတပ်မတော်ကဝင်ရောက်နေရာယူပြီးနောက်ကချင်လွတ်လပ်ရေးအဖွဲ့အုပ်ချုပ်ရေးရန်နေရာကိုစတင်ဖော်ဆောင်လိုက်ကြောင်းကချင်စစ်ရေးသတင်းရင်းမြစ်ကပြောသည်လွယ်ကျယ်မြို့ကိုမလကုံပိုင်း၌ကချင်လွတ်လပ်ရေးတပ်မတော်ကအကြမ်းဖက်ဗမာစစ်ကောင်စီတပ်ကိုဝိုင်းပတ်ပိတ်ဆို့ပြီးနောက်ပိုင်းတွင်တိုက်ခိုက်ခြင်းမပြုဘဲမြို့ရဲသို့ဝင်နေရာယူခဲ့ခြင်းဖြစ်သည့်စကားစအစိုးရယုံတွေအားလုံးကိုချိတ်ပိတ်လိုက်ပြီးကချင်လွတ်လပ်ရေးတပ်မတော်အုပ်ချုပ်မှုကိုစတင်ပြီးစကားစစစ်တပ်ကုန်းကိုတော့ဒီအတိုင်းပဲဝိုင်းထားစေဟုစစ်ရေးသတင်းရင်းမြစ်တဦးကပြောပြသည်
စကားစားတက်ကသူစခန်းမှာရှိသေးတယ်မြို့ကိုကျွန်တော်တို့ထိန်းချုပ်လိုက်ပြီဟုပြောသည်ကချင်လွတ်လပ်ရေးတပ်မတော်အနေဖြင့်မြစ်ကြီးနာဗမော်လန်ဗမော်လွယ်ကျဲလန်းရှိအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းများအားလုံးကိုတင်ပိုက်လိုက်ပြီးနောက်လွယ်ကျဲမြို့ကိုတနက်မဖောက်ရပဲတင်ပိုက်နိုင်ခဲ့ခြင်းဖြစ်သည်တရုတ်နိုင်ငံ၏ဖိအားကြောင့်လွယ်ကျဲမျိုးရှိအကျန်းဖက်ဗမာစစ်ကောင်စီတပ်ကိုတိုက်ခိုက်ရန်အခက်တွေ့နေတော်လဲအဆိုပါတပ်ကိုဝိုင်းရံထားကြောင်းစစ်ရေးသတင်းရင်းမြစ်ကပြောသည်ကချင်လွတ်လပ်ရေးတပ်မတော်သည်ထိုးစစ်အရှိန်မြင့်သည့်တိုက်ပွဲများအတွင်းအကျန်းဖက်ဗမာစစ်ကောင်စီတပ်ရင်းဌာနချုပ်များအပါအဝင်တပ်စခန်း80နီးပါးကိုသိမ်းပိုက်ထားပြီးဖြစ်သည်တနင်္လာရီတိုင်းရှိဓဝေမြို့နယ်တရက်ချောင်းမြို့နယ်ရေဖြူမြို့နယ်နှင့်တနင်္လာရီမြို့နယ်များတွင်အကျန်းဖက်ဗမာစစ်ကောင်စီလေကြောင်းတိုက်ခိုက်မှုများလှုပ်ဆောင်ခဲ့သောကြောင့်နေမီးလောင်ပျက်စီးမှုများနှင့်အရက်သားထိခိုက်ဒေဆုံးမှုများရှိခဲ့ကြောင်းဒေသခံများပြောဆိုချက်အရသိရသည်တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ရှိကျေးရွာများတွင်အကျန်းဖက်ဗမာစစ်ကောင်စီ၏လေရင်ပြန်ဝဲမှုနေ့စဉ်လှုပ်ဆောင်သည့်အခြေအနေကြောင့်စစ်ဘေးတိမ်းရှောင်နေရသည့်ဒေသခံများအနေဖြင့်ယခုအချိန်ထိနေရက်မပြောင်းရဲကြသေးကြောင်းစစ်ဘေးရှောင်များအားအနီးကပ်ကူညီသူတဦးကပြီးခဲ့တဲ့အပတ်ကလေးကထွက်ပြေးနေရတာပြေးစရာနေရာမရှိတော့တောရီထဲမှာရှောင်တိမ်းနေရတယ်။လေရင်ကလည်းဒီနှစ်ထဲမှာတုံးထားတာတွေရှိတော့အဲ့လိုအခက်ခဲတွေတော့ရှိတယ်။စစ်ဘေးလာရှောင်ရတဲ့ရွာတွေကရွာလေးရွာလောက်ကဆိုတော့ဒေသခံထောင်ကျော်တယ်။အဆိုပါနေအိမ်စွန့်ခွာထွက်ပြေးတိမ်းရှောင်နေကြသည့်ရေဖြူဒေသခံစစ်ရှောင်များသည်နေရာထိုင်ခင်းနှင့်စားနပ်ရိက္ခာများလိုအပ်လျက်ရှိကြောင်းအဆိုပါစစ်ရှောင်ကူညီသူများကပြောသည်။ပြီးခဲ့သည့်နေ့မှစတင်ပြီးအကျန်းဖက်ဗမာစစ်ကောင်စီတပ်နှင့်တော်လှန်ရေးတပ်ဖွဲ့ဝင်များကြားတိုက်ပွဲများဖြစ်ပေါ်ခဲ့သောကြောင့်ရေဖြူမြို့နယ်အတွင်းရှိကျွဲတလင်းရွာ၊လော့တိုင်းရွာ၊ရာဘူးရွာနှင့်အလဲစခန်းရွာများမှဒေသခံထောင်ချီထွက်ပြေးတိမ်းရှောင်နေကြရခြင်းဖြစ်သည်။အမြဲတမ်းစစ်ရှောင်ရောယာယီစစ်ရှောင်တွေရောရှိနေတော့စားနပ်ရိက္ခာလိုအပ်ချက်တွေရှိတယ်။စကစကလေကြောင်းနဲ့လာတိုက်မာကိုကြောက်နေတော့အခုထိမပြန်ရဲကြဘူး။နေရာထိုင်ခင်းအခက်ခဲတွေအခုထိရှိနေတော့ပဲဟုနောက်ထပ်စစ်ဘေးရှောင်ကူညီနေသူတဦးကလည်းပြောသည်။